ကိုရက်ကဘလိုနေရာတွေမှာဆေးဘက်ဝင်တာလဲဆိုရင်နံပါတ်1ဂရင်းကျန်းမာရေးကိုကောင်းစေခြင်းကိုရက်ကိုဝါပေးမယ်ဆိုရင်ဂရင်းထဲမှာရှိတဲ့ဘက်တီးရီးယားတွေပေါက်ဖွားမှုနှုန်းကိုဟန်တားနိုင်ပြီးဂရင်းနှံကိုတင်းပြတ်စေမှာပဲဖြစ်ပါတယ်အဲဒါကြောင့်သွားနဲ့ဂရင်းကျန်းမာဖို့ဆေးဝါးတွေအသုံးပြုမဲ့အစားတဘာဝဆေးတစ်မျိုးဖြစ်တဲ့ကိုရက်ကိုပဲဝါပေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာ Nice. နံပါတ်2ချောင်းဆိုးသက်သာစေနိုင်ခြင်းကိုရက်ရဲ့နောက်ထပ်ဆေးဘက်ဝင်မှုတစ်ခုကတော့လူတိုင်းလိုသိထားပြီးဖြစ်တဲ့ချောင်းဆိုးသက်သာစေတာပဲဖြစ်ပါတယ်ကိုရက်မှာယောဂပိုးမွားတွေကိုတိုက်ဖြတ်ပေးနိုင်တဲ့အာနိသင်ရှိတာကြောင့်ချောင်းဆိုးတာကိုတိတိသာသာသက်သာစေနိုင်ပါတယ်ချောင်းဆိုးတဲ့အခါမှာကိုရက်နဲ့ရစားလေးကိုရောပြီးငုံထားပေးခြင်းကလည်းအတော်လေးကိုကောင်းတဲ့ကျန်းမာရေးဆေးနည်းလေးတစ်မျိုးပဲဖြစ်ပါတယ်နံပါတ်3နားကြိုက်တာကိုသက်သာစေနိုင်ခြင်းကျွန်တော်မိတ်ဆွေများလည်းတခါတရံနားကြိုက်တဲ့ဝေဒနာကိုခံစားမှုရမှာပါနားကြိုက်တဲ့အခါနေရထိုင်ရလုံးဝမသက်သာပါဘူးအဲဒါကြောင့်နားကြိုက်တာအတွက်အကောင်းဆုံးသက်သာစေတဲ့ဆေးနည်းတစ်ခုကတော့ကုန်းရွက်ပါလို့ပြောချင်ပါတယ်နားကြိုက်တဲ့အခါကုန်းရွက်အသုံးပြုပြီးသက်သာအောင်လုပ်လို့ရပါတယ်နံပါတ်4စီးကြိုအတွက်ကောင်းခြင်းကုန်းရွက်မှာ